နီပေါ်တင်တဲ့ရှင်ပိုင်ကစားမဲ့ဖီဘာတိမတ်ပြူနိုင်ငံတကာခြေစမ်းပွဲမှာမြန်မာအသင်းတို့ပြန်လည်ပူးပေါင်းပေးကြမယ်အောင်သူတို့ညီကိုတွေအကြောင်းကိုတင်ဆက်ပေးကြပါမယ်စက်တင်ဘာလ10ရက်နေ့ကနေ11ရက်နေ့ထိဖီဘာတိမတ်ပြူနိုင်ငံတကာခြေစမ်းပွဲစဉ်ဖြစ်နီပေါ်တင်တဲ့ရှင်ပိုင်ကစားမဲ့မြန်မာအသင်းဟာမြန်မာလိဂ်ကရွေးချယ်ထားတဲ့ကစားသမား20ခုနှစ်ဦးနဲ့လေးကျင်းမှုတွေစတင်
ma Cambodia li ma che zwa pya ni de nau khan ka sa da ma ko pya le kho yu tha de lo pyo ja kha ra ja Cambodia club phnan pin crown tin ma che zwa pya ka sa ni de nau khan lu so mo jo a ni pya chou michael yue che tha de lu zin ma pya le pa win la kha ba de Cambodia li bwa zin ni ya agula 30 yan ni de ka yan na tha kha ra phit da jaung so mo jo ni ne ma cha mi ya pai dwe myama tin ne pya le pu paung naw ma phit ba de မြန်မာသင်းရအဓိကကစားသမားတွေဖြစ်တဲ့တန်ပိုင်လွန်မိုးအောင်တို့တွားရောက်ကစားနေတဲ့ထိုင်းလီတူပွဲစဉ်တွေဟာစက်တင်ဘာလ3ရက်နေ့ထိရှင်ပြိုင်ကစားရမှာဖြစ်တာကြောင့်တန်ပိုင်နဲ့လွန်မိုးအောင်တို့ဟာမြန်မာသင်းရဲ့ပူးပေါင်းမှုမှာနောက်ကျနိုင်ပါတယ်မြန်မာသင်းရဲ့တိုက်စစ်မှုတန်ပိုင်ကစားနေတဲ့ချင်းမယူနိုက်တက်အသင်းဟာအောက်တိုဘာ2ရက်နေ့မှာစမတ်ပခရွန်အသင်းနဲ့ရှင်ပြိုင်ကစားရမှာဖြစ်တယ်လို့လွန်မိုးအောင်တွားရောက်ကစားနေတဲ့ရရောင်းအသင်းကလည်းနခုံစီအသင်းနဲ့ရှင်ပြိုင်ကစားရမှာဖြစ်တာကြောင့်သူတို့နှစ်ယောက်လုံးဟာစက်တင်ဘာလ4ရက်နေ့နောက်ပိုင်းမှာသာလာရောက်ပူးပေါင်းနိုင်မယ်လို့သိရပါတယ်ဒါအပြင်အခုနှစ်ရာသီမှာအင်ဒိုနီးရှားကလပ်ဘော်နီယိုအသင်းကိုပြောင်းရွှေ့သွားခဲ့တဲ့တိုက်စစ်မှုဝင်နိုင်ထုံးနဲ့ထိုင်းလိ3ကလပ်ချိုင်းနက်ယူနိုက်တက်အသင်းမှာကလာတိုကစားမဲ့စီသူအောင်ကလည်းမြန်မာအသင်းအတွက်လာရောက်ပူးပေါင်းသွားမယ်လို့လည်းသိရပါဗျ။ဒါအပြင်ထိုင်းလိ1ကလပ်ဒီမှာကစားနေတဲ့လန်ဖော်ဝါရီယာအသင်းကမောင်မောင်လွင်ဦးထိုင်းတန်ဤအသင်းကအောင်သူနဲ့အောင်ကောင်းမန်တို့ကလည်းဒီပေါ်အသင်းနဲ့ရှင်ပြိုင်ကစားမဲ့မြန်မာအသင်းအတွက်လာရောက်ပူးပေါင်းမှုတွေဆောင်ရွက်သွားမယ်လို့သိရပါဗျ။2023-2024 ထိုင်းလီဝမ်ပွဲစဉ်တွေကအောက်တိုဘာ28ရက်နေ့ကရနာခဲ့တဲ့အတွက်ဒီဗီဒီယိုကိုဖြန့်ဖြူးတင်ဆက်နေတဲ့အချိန်မှာပဲမမောင်လွင်အောင်သူအောင်ကောင်းမန်တို့ကမြန်မာအသင်းနဲ့လာရောက်ပူးပေါင်းလာနိုင်တယ်လို့စက်တင်ဘာလ3ရက်နေ့မှာစတင်ပူးပေါင်းနိုင်ခြေလဲရှိပါတယ်မြန်မာအသင်းရဲ့နီးပြားချုပ်မိုက်ကယ်ကနီးပေါ်အသင်းနဲ့ရှင်ပြိုင်ကစားမဲ့ FIFA တိမတ်ပြုနိုင်ငံတကာခြေစွမ်းပွဲစဉ်အတွက်ပြည်ပမှာတွားရောက်ကစားနေတဲ့မြန်မာလူ့ရေးစင်ကစားသမားအဆောင်လင်းနီးပါးကိုပြန်လည်ခေါ်ယူထားပြီးနီပေါ်အသင်းကိုအကောင်းဆုံးရှင်ပြိုင်ကစားသွားမယ်လို့သိရပါဗျ။အခုတင်ဆက်ပေးခဲ့တာကတော့နီပေါ်အသင်းနဲ့ရှင်ပြိုင်ကစားမဲ့ FIFA အသင်းမပြုနိုင်ငံတကာခြေစမ်းပွဲမှာမြန်မာအသင်းတို့လာရောက်ပူးပေါင်းခဲ့ကြတဲ့အောင်သူနဲ့ညီကိုတွေအကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။